Nokbado the Bayi Patchamare, Pomera Jan Kanti Sato Pime, the Jambalia Alona Tibida Jambai Pipamelo, the Jambai to do Kwan boat, the Shunamana Yaudango Pekochamare, Oshida Yamajas of Yashi resolution to do like passage Mare, Pomera Jan Kanti Sato, a Kange, Nasati Pipame, Alo Tibida Yalipide, to Nokbado Papame, through the Ninja Dwana and Tarapia, the Ninaika. Lampiabo, Mote, Apia Lagam, Yanaga, Limpebo, Mita, Apia Lagam, through Shika, Jora, Mui, Neche, Mote, Yache, Mita, through Shima, Jote, Mood, but no cover of passion county bazi. No matter Canal of Sakatayao. Hallelujah, passion, grow Jesutin. Grow busy bit of chain, I could see Dino Corona when I piano and then she don't win no passion, Kuro, Pekova, Coronia, you don't, Bakura, Usama, so don't tell any group of yours, guide or Kuro Jesu in the general, don't be on Mubakura, don't be on Mutan, Jesu or Chimamari. Grow dark, how they grow, Hallelujah, Chana, do Yausi, Diana, Tati Mare, no compared the passions, the Capis, don't let the grow to Tivas, the Gabia Muba. Do I do no passion, PC, bit on my Apisiba. Can you could join about me, do suit Osaka and my passion. The Jambalia, a young sin and TV that Jambai Lipid, Babylus, Moshi, 2 years Lurigo, Usam Widow, look on the Torema, Passion Lampia Pida Yapide. The Tema Party Sinjin, the Jambai, the nearly great and school great thing, Bidaya Pide. Number General become Pompiene, Witude, Bonari, General San School Damaso, Amiadi Dia, Patan Cabidapide. I remember, General Piamido Sinjin, Bono, the Jambago Pian Sinjin, come a passion. General Kwanuza, and Yadi Shia to ya. The Nokbado, Piaga, through the Pins in Bida Chima, Balesro, Idria Lumuria, a Yamaka Candy Chim. Through Egypt, got a 12 Abirkama, through Betuamle, Matibao. Babylon through Nepama, Chokanakama, Key to Buddha to Mishibu. I got through Lani Mati Pide. Through Simataita Bupide. Simataibu, Sataita to the Mishibu. Tokayon had changed it, a Kakedi Shin had changed it. Any chima Piaga to look about Doreso, near Chima Tabu, Mote Dine. Nya Chima Tabu, me dine. Any Macau, Minu Dunga, she did. A shame, Minu Shima, Tobi made. Amen. Amen. General to do Piaga, a shame on Tobi Lapid. Amen. Hallelujah. General Lambia beyond him home, they died. Me dine Yapina home. General Tata, Piaga, she got him to Lambia being called up. Amen. General Below Kakedi, she left Piashan Tia. General Jowlands had Yaji Shida to Piashan Tia. It really Echima Jowland in a bit. Can it be with double through pins in every met? Through Simataibu, Sitaibu, Yaji Shida did it. To Miajuari, Muri Pitomato, Sitaisia, Sitan, Yatuna Sitan at Pume, Bolu Sitan at Romatiba. Dorama Dilo, Gina Sazia Belusham at Romatiba. Through a Yamet Puipuni rapid. And now a parliament sit at the Alida. Dorel Piatan to Amechi. Kakani Chima. Tabima Piaga through Babylon. Meno Lampia be on the Macau. Meno Shima. Amen. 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 To know Dilo Chima, to know Piasan Amazon, to know Kakeda Chima, Chima. Amen. To know Bari, to Kakeda, Yauzi Dima Kakeda Chain Shima. I love your Chima, Piashing at an old Lampia on the Macau. Amen. Amen. A two Bashi on the Macau, a Shigan Usawi to Abida. Amen. Hallelujah. Amen. Near Chima, Donna, Moting and the Lampia. Piashing about Dolesura. To know Moting Dino, me dinos, Bao Bom Sound, a good general chain in my piano, Piaga, oh, Piasimbirea, no capato pit. Amen. No capato watch a local Lampia Pida pit. The no capato watch a little Joji to it at Hema, Belu Toyamle, Belu Tashiame, Kakene Chima, General, Belu Tashiamle, Bari go low amnesura, Piaga Dima Pabida pit. A Tashi go by low amle, Miba go blue you the amle. Nyangi Nago Blue Yamle. Piaga did not go back to Apple Lambia Pida rapid. To not guide it. Amen. They died. Me died in Apple. Piaga Lambia need the Rube. A cool chamber let no go back to Apple Piash and Lambia be in the Apple. Amen. Now we are Piaga Lambia be on the Macau, not to Ludio. To do at the Mago season be rapid. Nemo Timo Sabo double whipple. A Sasaya Piash got down when we put on be rapid. Amen. Now we bad also. The no about Paracama, General one of Bamilas of Piashing and Lambia paid. Do not do Pashi, she got a Usa paid up it. Number Beta Haraport is a Gabio pit. Low at the Mago top and paid up it. Amen. Hallelujah. Amen. The other Piasin Chinakamali or General Tatarema. General Piat King, General Kakere Chainima.
အစင်ပြေတဲ့အချိန်တိုင်းမှာလည်းဘုရားကအတူပါရှိတယ်လို့အစင်မပြေတဲ့ခက်ခဲတဲ့အချိန်တိုင်းမှာလည်းအတူပါရှိပေးတယ်လမ်းပြပေးတယ်စကားပြောနေတယ်မိတ္တာရာဖွဲ့တယ်ထောက်ပံ့ပေးတယ်အာမင်ဟာလေလုယာအာမင်သူရဲ့လူမျိုးတွေကိုဘုရားကဘယ်တော့မှဆုံးဖြတ်မထားဘူးဖြစ်တယ်အာမင်ဟာလေလုယာအာမင်ပြန်ကြည့်အောင်နေဘက်မှာတဲ့တွားနိုင်အောင်မိုးတိမ်တိုင်အဖြစ်လမ်းပြတယ်သူတို့ရှေ့ကနေပြီးတော့အဲ့ဒီအရာတွေကိုဘယ်တော့မှမယုတ်သိမ်းသွားဘူးတဲ့ဟာလေလုယာအာမင်သူတို့ရှေ့ကနေယုတ်သိမ်းတော့မှမဟုတ်ဘူးတဲ့ဘာဖြစ်လို့နေအချိန်မှာဒီလောက်ရှင်းလင်းတဲ့အချိန်လွယ်ကူတဲ့အချိန်မှာသူတို့တွားလို့ရပေမဲ့သူတို့လမ်းမှာဆိုတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်တက်တာမှာပါလေတခါတလေမှာနေဘက်လိုမျိုးကျွန်တော်တို့အဆင်ပြေတဲ့အချိန်တွေရှိပါတယ်ကျွန်တော်ရွေးချယ်စရာအများကြီးအခွင့်အလမ်းတွေအများကြီးရှိတဲ့အချိန်တွေရှိပါတယ်အဆင်ပြေတဲ့အချိန်ကျမ်းမာတဲ့အချိန်ကောင်းစားတဲ့အချိန်ရှိတယ်ဒါပေမဲ့အဲ့လိုမျိုးအချိန်မှာတော့လမ်းတွေအများကြီးကိုရွေးချယ်လို့ရတဲ့အချိန်တွေတောင်မှဘုရားကသူ့လမ်းကိုပဲရွေးချယ်စေခြင်းလို့မိုးတိမ်တိုင်အဖြစ်လမ်းပြတာဖြစ်တယ်အာမင်အဲ့ဒီလိုပဲကျွန်တော်တို့အဆင်ပြေတဲ့အချိန်ကောင်းစားတဲ့အချိန်မှာပျော်ရွှင်တဲ့အချိန်ရွေးချယ်စရာအများကြီးရှိတဲ့အချိန်မှာလည်းဘုရားရှိခိုးသူ့နှုတ်ကပတ်တော်ကိုရွေးချယ်စေခြင်းတာဖြစ်တယ်အာမင်နှုတ်ကပတ်တော်နဲ့တွားစေခြင်းတာဖြစ်တယ်ဟာလေလုယာဒါဒီမဲ့လားမဟုတ်ပါဘူးညဘက်မှာမိတိုင်နဲ့လမ်းပြတယ်ညဆိုတာကြောက်လက်ဖို့အရန်ကောင်းတဲ့အချိန်တောကောင်တွေရှိမလားပတ်ဝန်းကျင်မှာကြောက်တွေစူးညောင်းတွေရှိမလားနောက်ပြီးလမ်းမသွားနိုင်မှာအများကြီးရှိတယ်အဲ့ဒီအချိန်မှာမိတိုင်အပြင်ဘုရားရှင်ကလမ်းပြတယ်အာမင်အာမင်အတူပါရှိတယ်ရှေ့ကနေသွားနေတယ်အာမင်အခုလို့ကျွန်တော်တို့ဒီလိုခက်ခဲနေတဲ့အချိန်ကြောက်ရွံ့စရာတွေကျွန်တော်လောကကြီးမှာကြုံလာတဲ့အချိန်မှာမောင်မီပေါင်ပိုက်ပြီးရွေးချယ်ကြမရှိတော့ဘူးလမ်းမမြင်ကမ်းမမြင်တော့ဘူးဆိုတဲ့အချိန်မှာဘုရားရှိခိုးကျွန်တော်တို့ကိုနှုတ်ကပတ်တော်အပြင်ပုံဆောင်ပြီးတော့လမ်းပြပေးနေအခုချိန်မှာအာမင်အာမင်မိတိုင်ဆိုတော့နှုတ်ကပတ်တော်အပြင်ကျွန်တော်တို့လမ်းပြပေးနေတာဖြစ်တယ်ဟာလေလုယာစာလဆရာဘာပြောလဲဆိုစာလ119ထဲမှာနှုတ်ကပတ်တော်ကကျွန်တော်ရဲ့ခြေရှိမှာမိခွက်ဖြစ်တယ်တဲ့ကျွန်တော်လမ်းကြီးကိုလင်းစေတယ်အာမင်အဲ့ဒီလိုပဲနှုတ်ကပတ်တော်ဆိုတာကျွန်တော်တို့မိတိုင်ဖြစ်တယ်ညဘက်မှာကျွန်တော်ဒုက္ခရောက်တဲ့အချိန်မှာကျွန်တော်ခက်ခဲနေတဲ့အချိန်မှာဒီအရာကျွန်တော်တို့မိတိုင်ဖြစ်တယ်နှုတ်ကပတ်တော်ဖြစ်တယ်အာမင်အာမင်ဟာလေလုယာဒီအဖြစ်ဘုရားရှင်လမ်းပြတယ်ဒါတင်ပေးရမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်ဘုရားရှင်ကကျွန်တော်တို့အရှိမတွားနေတာဖြစ်တယ်အာမင်အာမင်ဟာလေလုယာအဲ့ဒီဘုရားရှင်ချီးမွမ်းထိုက်တဲ့ဘုရားရှင်ဖြစ်တယ် yes ကိုးကွယ်ထိုက်တဲ့ဘုရားရှင်ဖြစ်တယ်မိတ်ဆွေဒါပေမဲ့မိတ်ဆွေယုံကြည်မှုမိတ်ဆွေကိုးကွယ်မှုပေါ်မှာဘုရားရှင်ကကြီးမားစွာအလုံးလုံးချင်တာဖြစ်တယ်အာမင်အာမင်မိတ်ဆွေဘယ်လိုဒုက္ခရောက်နေလဲမိတ်ဆွေလမ်းမမြင်တော့ဘူးလားမိတ်ဆွေအမောင်ရန်ချိန်ဖြစ်နေလားဘုရားရှင်ရဲ့နှုတ်ကပတ်တော်ကိုမိခိုးပါနှုတ်ကပတ်တော်လမ်းညွှန်တဲ့အတိုင်းသွားပါအာမင်ဘုရားရှင်အကောင်းဆုံးပြင်ဆင်ပေးတာဖြစ်တယ်အာမင်မောရှေကိုဘုရားရှင်ကအမြဲတမ်းသူ့လူတွေအတွက်စကားပြောပေးတယ်မောရှေလာပါဘာလို့ဖို့မောရှေလာပါတောင်းပေါ်မှာခေါ်တယ်ဘယ်လိုလဲလောက်ရမယ်ဘာလို့မလောက်ရဘူးပြည့်ညတ်တော်တွေပေးတယ်ဘလို့ကိုးကွယ်ရမလဲတင်ပေးတယ်ဘလို့အစားတောက်ရမယ်မာနမဟုတ်ဘူးဘုရားကစကားပြောတယ်မင်းတို့တရက်စာပဲကောက်ပါတရက်စာပဲယူပါဆိုတဲ့ဟာမျိုးဘုရားကမောရှေအပြင်စကားပြောတာဖြစ်တယ်သူ့လူတွေဒီချိန်မှာလည်းကျွန်တော်တို့ဘုရားရှင်ကတန်ရှင်တော်ဝိညာဉ်တော်အပြင်စကားပြောချင်တာဖြစ်တယ်အာမင်ဘုရားရဲ့လူတွေကိုဘုရားရှင်ကစကားပြောတယ်ဖြစ်တယ်အာမင်မိတ္တာရာရှိတာဖြစ်တယ်ဘုရားရှင်ကအဲ့ဒီခါမှာကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတာသိလာတာဖြစ်တယ်ဘုရားရှင်ကလည်းကျွန်တော်တို့ကိုလေမီးတိုင်နေအားဖြင့်မိုးတိမ်တိုင်အားဖြင့်ပဲဘုရားကလေတွားပါဆိုပြီးဆေလွတ်လိုက်တာမဟုတ်ဘူးဖြစ်တယ်နောက်သူကိုယ်တိုင်အရှိကတွားယုံနေတယ်မဟုတ်ဘူးစကားပါပြောတာဖြစ်တယ်အာမင်မိတ္တာရာပြုတဲ့ဘုရားရှင်ဖြစ်တယ်အာမင်ဟာလေလုယာအာမင်ကျွန်တော်အသက်တာထဲမှာလေနှုတ်ကပတ်တော်ပဲဖတ်ပါဒီတိုင်းနဲ့ဒီတည်းကပြောရရတယ်မင်းတို့လုံတော့ဆိုတော့ဘုရားကခိုင်းယုံနေတတ်မဟုတ်ဘူးဖြစ်ဘုရားကကျွန်တော်တို့ကိုစကားပြောတဲ့ဘုရားဖြစ်တယ်အာမင်အာမင်ကျွန်တော်တို့စကားပြောချင်သေးတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဘုရားရှင်သိကောင်းမြတ်တာဖြစ်တယ် yes အာမင်ကျွန်တော်တို့ရောက်ပြီမှာမင်းတို့စာအုပ်ရှိတယ်ကွာမင်းတို့ဒီတရားစာအုပ်တွေဟာကျင့်ပါမင်းတို့ဒီလိုကျင့်ဒီလိုဖြစ်မဲ့ဆိုတာလောက်နဲ့မပြီးသွားဘူးဖြစ်တယ်ဘုရားကစကားပြောပေးနေတာဖြစ်တယ်အာမင်အာမင်နေ့ရက်စဉ်တိုင်းတော့ဘုရားကကျွန်တော်တို့စကားပြောနေတာဖြစ်တယ်အာမင်တခါလေးမှကျွန်တော်တို့ကနော်ဘုရားရှင်ကျွန်တော်စကားပြောတယ်ဘုရားရှင်ကျွန်တော်ဖွင့်ပြတယ်ဘုရားရှင်ကျမကိုစကားပြောတယ်တိုးထီးတယ်ဆိုလို့ရှိရင်ကျွန်တော်ယုံကြည်သူအချင်းချင်းနဲ့တော့မှအရန်ထူဆန်းတယ်လို့အော်တယ်လို့ဖြစ်နေတယ်နော်မဟုတ်ဘူးမိတ်ဆွေဘုရားကကျွန်တော်တို့နေ့တိုင်းစကားပြောနေတာဖြစ်တယ်မိတ်ဆွေကတော့မကြားလို့တာဖြစ်တယ်အာမင်ဟာလေလုယာအာမင်ရောက်စင်နားလေးတော့ဘုရားရှင်မဆာပါစေအာမင်ဘုရားရှင်ကကျွန်တော်နေ့တိုင်းစကားပြောနေတာအာမင်ကျွန်တော်တို့တစ်ခါလေးမှမကြားနိုင်ဘူးဖြစ်တယ်ကြားနိုင်မှုဘုရားရှင်မဆာပါစေအာမင်ဟာလေလုယာအာမင်ဘုရားရှင်ကကျွန်တော်တို့စကားပြောနေတဲ့မိတ်ဆွေဒါပေမဲ့တခုတော့ရှိတယ်ဘုရားစကားမပြောချင်တဲ့သူတွေရှိတယ်ဘယ်လိုလူတွေလဲဆိုကျွန်တော်ပြောပြမယ်နော်
ယောဟန်အခန်းကြီးကျွန်တော်စံစာတော့မဖွင့်ဖတ်တော့ယောဟန်အခန်းကြီး8အခန်းငယ်9မှာပါလဲဆိုတော့မိတ်ဆွေတို့ရှိတယ်ဆိုလို့ရှင်စံစာဖတ်လို့ရတယ်ဖတ်ကြပါကျွန်တော်ပြောမယ်ဒီအရာလေးအားလုံးတိပတာအရာလေးပဲဖြစ်တယ်အစင်ပြေတဲ့သူလည်းတော့ကတော့ကြည်ပါအစမပြေဆိုလည်းကိစ္စမရှိဘူးယောဟန်အခန်းကြီး8အခန်းငယ်9မှာအားလုံးတိပတာဖြစ်တယ်မာယုနဲ့မိမတယောက်ကိုခေါ်လာတယ်တဲ့ပါရီရှဲတွေဇတ်တုခဲတွေနောက်တော့သူတို့ပြိတ္တအစည်းအဝေးလူတွေခေါ်လာတယ်ယောက်ျားတယောက်နဲ့မာယုနဲ့မိမခေါ်လာတဲ့ခါမှာသခင်ယေရှုကိုမေးတယ်သခင်မာယုနဲ့မိမရောက်လာပြီသူကဒီလိုပဲမာယုနေတယ်ကျွန်တော်ဘာလုပ်ကြမလဲမောရှိရဲ့ထုံးစံမှာဒီလိုရှိတဲ့ကဲနဲ့ပြစ်ပါဖို့ဘုရားကိုစုံစမ်းဖို့သူတို့တွေလုပ်ကြတာဖြစ်တယ်သခင်ယေရှုဘာပြောလဲဘာမှမပြောဘူးအောက်မှာကုန်းငုံပြီးတော့သူညီကြီးမှချစ်နေတာဖြစ်တယ်ညီကြီးမှသူချစ်တယောက်ပြီးတယောက်မေးတယ်သူမပြောဘူးဘာလဲမပြောချင်ဘူးဘာလို့မပြောချင်တာလဲအဲ့ဒီလူတွေက complain ရများတယ်ဖြစ်တယ်သူများအဖြစ်ပဲမြင်တဲ့လူတွေဖြစ်တယ်သူတို့အဖြစ်သူတို့မမြင်ဘူး complain ဖြစ်တယ်ဒီလူကဒီလိုဖြစ်တယ်ကိုတော့ဒီလူကဒီလိုဖြစ်တယ်ဒီလူကဒါမကောင်းဘူးဒီလူကဒါမကောင်းဘူးဒါပေမဲ့သူတို့ကိုယ်တိုင်ကောင်းလားကောင်းမကောင်းပါဘူးဒါပေမဲ့အဲ့ကြောင့်ဘုရားကသူတို့စကားမပြောချင်ဘူးဖြစ်တယ်မပြောချင်ဘူးသခင်ယေရှုကသူတို့တော့မကြည့်ဘူးအောက်မှာသူမြေကြီးကိုချစ်တယ်မိတ်ဆွေကျွန်တော်တခုပြောပြမယ်ဘုရားစကားပြောတဲ့အတန်ကြားချင်လို့ရှင်လေမိတ်ဆွေယေရှုပြုပြီးတော့သူများမကောင်းကြောင်းလည်းမပြောပါနဲ့ Amen That's right ကိုယ်တိုင်ကလည်းကောင်းတဲ့လူမဟုတ်ပါဘူးဘုရားယေရှုတော်ကြောင့်မဟုတ်ဘူးကျွန်တော်လည်းကောင်းတဲ့သူမဟုတ်ပါဘူးဘုရားရဲ့ယေရှုတော်ကြောင့်တတ်တာရွေးနှုတ်ကယ်တင်ခြင်းခံရဘုရားသားဖြစ်ခွင့်ရတဲ့သူပါ Amen တခင်ယေရှုရဲ့အသွေးတော်ကမသွန်းလောင်းပဲနဲ့မကယ်တင်ဘူးဆိုရင်ကျွန်တော်တို့ကလေရိုးရှာစရာဖြစ်တယ် Amen ဘုရားရှင်ယေရှုတော်ကြောင့်တတ်ဖြစ်တယ်အဲ့တော့ကျွန်တော်ခွာပေးခြင်းနဲ့ရောက်စီတိုင်းပြန်ကျွန်တော်ပြန်ဆင်ခြင်ကြအောင်သူများကိုလေမကောင်းမဲ့အဖြစ်လက်ညှိုးထိုးနေတဲ့လူတွေရဲ့အသက်တာတွေမှာဘုရားကစကားမပြောချင်ဘူးဖြစ်တယ်အထက်တက်မေးပါများတဲ့ခါမှာတော့ပြောပါတယ်မင်းတို့ထဲမှာအပြစ်မရှိဘူးကိုထင်တဲ့သူကခဲနဲ့စပေါက်ပါတယ်မိတ်ဆွေကျွန်တော်ပြောမယ်မိတ်ဆွေသူများကိုအဖြစ်အားနဲ့ချက်ကိုပြောချင်တယ်ဆိုမိတ်ဆွေဘယ်တော့ကောင်းလဲမိတ်ဆွေအရင်ပြန်စဉ်းစားပါဟာလေလုယာနားလည်နိုင်မှုဖျားရှင်မအားစားပါစေအာမင်ဖျားရှင်ကကျွန်တော်တို့ကိုစကားပြောချင်တာဖြစ်တယ်ဒါပေမဲ့စကားမပြောနိုင်အောင်လို့ကျွန်တော်ရဲ့အတ္တထဲမှာအများကြီးကျွန်တော်တို့ကတားဆီးနေတာဖြစ်တယ်သူများအဖြစ်တွေပဲမြင်တတ်တယ် complain တွေပဲပြောတတ်တဲ့သူတွေရဲ့အတ္တမှာဖျားကလေစကားမပြောချင်ဘူးဖြစ်တယ်ဟာလေလုယာဖျားရှင်နားလည်နိုင်ဖို့ရောက်စီတိုင်းတိုးထီပါစေမဆာပါစေဘုရားကကျွန်တော်တို့အတ္တထဲမှာအယံပဲသူနဲ့အတူတွာလာစေခြင်းနဲ့သူနဲ့အတူမိသားစုဖွဲ့ခြင်းနဲ့ဘုရားရှင်ဖြစ်တယ်မောရှေကိုခေါ်တဲ့တောင်ပေါ်မှာခေါ်ပြီးတော့ဘုရားရှင်ကစကားပြောတယ်သူလူတွေကိုသူဘယ်လိုလုပ်ရမလဲဘယ်လိုတွားမလဲခက်ခဲတဲ့အချိန်မှာအစဉ်ပြေတဲ့အချိန်မှာနေ့အချိန်မှာညအချိန်မှာဘယ်လိုစားမလဲဘယ်လိုတောင်းမလဲအဆအရာဘုရားကစကားပြောနေတာဖြစ်တယ်ဒီနေ့မိတ်ဆွေကျွန်တော်တို့အတ္တထဲမှာလေဘုရားသခင်ကကျွန်တော်တို့စကားပြောချင်နေတာဖြစ်တယ်မိတ်ဆွေဘာလုပ်ပါဘာလို့မလုပ်ပါနဲ့ဘလို့တွားပါဘလို့စားပါဘလို့ပြောပါဘလို့နှလုံးသားရှိပါဆိုတာဘုရားကပြောချင်နေတာဖြစ်တယ်ကျွန်တော်တို့စကားပြောချင်နေတဲ့ဘုရားဖြစ်တယ်အာမင်အဲ့ဒီဘုရားရှင်စကားပြောကျွန်တော်နှလုံးသားကိုပြင်ဆင်ကြရအောင်ကျွန်တော်အတ္တကိုပြင်ဆင်ကြရအောင်မိတ်ဆွေအာမင်အတ္တထဲမှာဘုရားကပြုလုပ်ခြင်းတဲ့အရာတွေကျွန်တော်တို့အဖြစ်ဘုန်းတော်ထင်ရှားစေခြင်းတဲ့အရာတွေအများကြီးရှိတာဖြစ်တယ်မိတ်ဆွေအာမင်ဖျားရဲ့ပို့ဆောင်ခြင်းထဲမှာအယံမဲ့တာရတာဖြစ်တယ်အာမင်မောရှေကိုဖျားကပို့ဆောင်တယ်ဒီလောက်လူအုပ်အများကြီးနော်ဘုရားကသူ့ကိုစကားပြောပြီးပို့ဆောင်တဲ့အခါမှာတွားတာအဆင်ပြေတာဖြစ်တယ်ကျွန်တော်တခါလေးမှမိသားစုဖြီးထွက်တာတော့မှအဆင်မပြေဘူးဖြစ်တယ်တယောက်တစ်မျိုးစီနဲ့နော်ဒါပေမဲ့ဘုရားကဒီလူအုပ်ကြီးကိုဘုရားစကားပြောတဲ့အခါမှာဘုရားကဉာဏ်ပညာပေးတဲ့အခါမှာသူတို့တွားဖို့လာဖို့အယံကိုပဲဘုရားကအကောင်းဆုံးအဆင်ပြေဆုံးဖြစ်စေတာဖြစ်တယ်စားဖို့တောက်ဖို့မာနမှုပို့လို့ရှန်လက်ကိုဖြစ်စေတာဖြစ်တယ်ဒီနေ့မိတ်ဆွေဘုရားစကားကြားပြီးဘုရားပြောတဲ့အတိုင်းလုပ်လို့ရှိရင်မိတ်ဆွေရဲ့ဘဝမှာလည်းပို့ရှန်ရတဲ့အတ္တတွေဖြစ်လာမှာဖြစ်တယ်အာမင်ကြွယ်ဝရတဲ့အတ္တတွေဖြစ်လာမှာဖြစ်တယ်အာမင်ဒါပေမဲ့ကျွန်တော်တခုတော့ပြောပြစီဘုရားနဲ့တွားနေတယ်ဘုရားပို့ဆောင်နေတယ်ဆိုပြီးတော့ဣသရေလလူမျိုးတွေဒုက္ခမရှိဘူးလားရှိပါတယ်သူတို့မီးမွေတွေတွေ့မီးမွေတွေကြိုက်ခံရပါတယ်ရေတောက်တဲ့ခါမှာခါတော်ကြီးတွေတွေ့တဲ့အချိန်တွေရှိပါတယ်ဒုက္ခတွေအများကြီးကြုံရပါတယ်ဘုရားနဲ့တွားနေတယ်ပြောပေမဲ့ဒါတွေကဘာဖြစ်လို့လဲဘုရားကိုမေးရတယ်သူတို့လည်းပုံသိနေတတ်ကြပါတယ်
ဒါမဲ့ကျွန်တော်ပြောပြမယ်အဲ့ဒုက္ခတွေအခက်အခဲတွေဆိုတော့ဘုရားရဲ့ဘုန်းတော်ထင်ရှားစေဖို့ဖြစ်တယ်အာမင်နားလည်တယ်ကျွန်တော်စားပါစေအခက်အခဲတွေကြားရတယ်ဘုရားရဲ့ဘလို့ကူမစားကြောင်းဘုရားရှင်ကပြသချင်တာဖြစ်တယ်သူ့ရဲ့တကူသူ့ရဲ့ကွယ်ကာမှုအောက်မှာဘလောက်ရှိကြောင်းသူပြသချင်တာဖြစ်တယ်ပြီးနောက်တစ်ခုကဘာလဲဆိုတော့သူ့ရဲ့စကားသူပြောတဲ့အတိုင်းဘလောက်သူယုံကြည်မှုစိတ်ချမှုသူ့ပေါ်မှာရှိလဲဆိုတော့ကိုလေဘုရားကတက်တည်ထူချင်တာဖြစ်တယ်အာမင်အာမင်အဲ့မိဘကိုင်းတဲ့အချိန်မှာဆိုနော်သူတက်တိုင်းမှာထောင်ထားပြောငွေရုပ်လုပ်ပြီးတော့ဒါကိုကြည့်ပါချမ်းသာရမယ်ဘုရားကပြောတဲ့ခါမှာတချို့ကမာနကြီးပြီးမကြည့်ချင်ဘူးဘာလဲဘုရားစကားကိုမယုံကြည်ကြတာဘုရားပေါ်မှာတန်တရားဝင်တာတနည်းအားဖြင့်ပြောရင်ဒီနေ့မိတ်ဆွေကျွန်တော်ပြောပါမယ်ဘုရားစကားကိုကြားတဲ့ခါမှာတန်တရားမဝင်ပါနဲ့အာမင်ဘုရားစကားကိုကြားတတ်ဖို့သင်ယူပါပြင်ဆင်ပါဒါပေမဲ့ဘုရားစကားကြားလာပြီဆိုမိတ်ဆွေဘယ်တော့မှတန်တရားမရှိပါနဲ့အာမင်ဘုရားကိုဘယ်တော့မှတန်တရားလည်းမထားပါနဲ့ဘုရားကအလုံးနိုင်တဲ့ဘုရားပြောတဲ့အတိုင်းဖြစ်စေတဲ့ဘုရားဖြစ်တယ်အာမင်အာမင်သူပြောတဲ့အတိုင်းဖြစ်တဲ့ခါမှာဒုက္ခတွေရှိပါတယ်ဒုက္ခတွေထိတ်ကနေဘုရားစကားကိုကြားပြီးတော့ဘုရားအတန်ကိုကြားဘုရားပြောတဲ့အတိုင်းနားထောင်တဲ့ခါမှာလွတ်မြောက်ခြင်းကိုရတာဖြစ်တယ်ငြိမ်သက်ခြင်းကိုရတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီလိုပဲကျွန်တော်တို့ရဲ့တတ်တာထဲမှာဒုက္ခရောက်နေပြီလားမိတ်ဆွေဘုရားနဲ့တွာလာနေရင်လည်းခက်ခဲတွေဖြစ်နေပြီလားဘုရားစကားကြားတတ်အောင်သင်ယူပါအာမင်ဘုရားရှင်ဒီအရာတွေကလည်းကျွန်တော်ကိုဘာပြောချင်လဲဒီခက်ခဲတွေကလည်းကျွန်တော်ကိုဘာပြောချင်လဲကျွန်တော်ကြားစေပါဘုရားရှင်အာမင်ဘုရားနဲ့အချိန်စားယူပါမိတ်ဆွေအာမင်ဘုရားရှင်စကားပြောလာနိုင်မယ်မိတ်ဆွေအာမင်ဘုရားကတင့်အတွက်အကောင်းဆုံးပြင်ဆင်ပေးတဲ့အရာတွေပဲဖြစ်တယ်ခက်ခဲတော့ရှိပါတယ်ဒါပေမဲ့ဘုရားဘုန်းတော်ထင်ရှားဖို့ဖြစ်တယ်အာမင်ဘုရားရဲ့လက်တော်မြင်တွေ့ဖို့ဖြစ်တယ်အာမင်ဟာလေလုယာဘုရားရဲ့ကိုယ်ကဆောင်မခြင်းကိုတတ်သိထူဖို့ဖြစ်တယ်အာမင်အာမင်မိတ်ဆွေဒီနေ့ခက်ခဲတွေကနောက်တစ်ချိန်မှာအကောင်းဆုံးတတ်သိခံချက်ကောင်းတွေဖြစ်လာမှာဖြစ်တယ်အာမင်ဟာလေလုယာဘုရားဘုန်းတော်ထင်ရှားကြောင်းမိတ်ဆွေကိုယ်တိုင်ကလက်တွေ့ရပြီးတော့ဒီအဖြစ်မြောက်များစွာသောလူတွေကိုလည်းပြန်လွတ်မြောက်စေမှာဖြစ်တယ်အာမင်အာမင်ဒီနေ့ကျွန်တော်ဒီမောရှေသူ့လူတွေကိုပို့ဆောင်တဲ့အခါမှာဘုရားရှင်ပြင်ဆင်ထားတဲ့အရာတွေအများကြီးဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တက်တာထဲမှာလည်းပြန်စဉ်းစားကြရအောင်ဘုရားရှင်ကျွန်တော်တို့ဘယ်လိုအမှုပြုနေလဲဘယ်လောက်ဒီအမှုပြုနေလဲဘယ်လိုတွေအမှုပြုနေလဲကျွန်တော်စဉ်းစားကြရအောင်ကျွန်တော်အတ္တအတွက်ကျွန်တော်တို့မိသားစုကျွန်တော်အသင်းတော်အတွက်ဘုရားရှင်ဘာတွေလုပ်နေလဲဘယ်လိုတွေဖြစ်စေခြင်းလဲဘယ်လိုတွေတွားနေလဲဘုရားနဲ့ကျွန်တော်တို့ပြန်စဉ်းစားကြအောင်မိတ်ဆွေဒီနေ့ချိန်အကောင်းဆုံးချိန်ဖြစ်တယ်မိတ်ဆွေအာမင်ဒီနေ့ညချိန်လုံးမှာကျွန်တော်တို့မှာရွေးချယ်စရာမရှိတဲ့အချိန်တွေရှိပါတယ်ခက်ခဲနေတဲ့အချိန်တွေရှိမှာပါမိတ်ဆွေကျွန်တော်မိသားစုတွေကျွန်တော်ဘဝတွေကျွန်တော်အလုပ်ကိုင်းတွေကျွန်တော်အတင်းတော်တွေကျွန်တော်မိသားစုတွေကျွန်တော်ပတ်ဝန်းကျင်တွေဒါပေမဲ့ဖျားရှင်ကမိတိုင်အပြည့်လမ်းပြပေးနေတယ်သူစကားပြောပြီးတော့ဖျားရှင်ကပို့ဆောင်ပေးနေတယ်မိတ္တဟာရဖွဲ့နေတာဖြစ်တယ်မိတ်ဆွေအာမင်ဒီနေ့ကျွန်တော်ခွာပေးခြင်းနဲ့ကျွန်တော်အတူတူခွာယူကြဖို့လည်းဖြစ်တယ်ဒီနေ့ညချိန်တကောင်းရလုံးပေါင်းမိုင်းတဲ့အချိန်ဖြစ်ပါစေလက်မမြင်ကမ်းမမြင်တော့ပဲလက်မရှိတော့ဘူးလို့ထင်ရပါစေပါဘုရားရှင်ကျွန်တော်တို့မိတိုင်လို့ကျွန်တော်တို့အတွက်ပြင်ဆင်ပေးတိုင်းနှုတ်ကပတ်တော်စတင်ဖတ်ရှုကြရအောင်အာမင်နှုတ်ကပတ်တော်ထိကနေကျွန်တော်ခွန်အားယူကြရအောင်အာမင်နှုတ်ကပတ်တော်ကလမ်းညွှန်တဲ့အတိုင်းကိုကျွန်တော်တို့လုပ်ကြရအောင်တွားကြရအောင်အာမင်နှုတ်ကပတ်တော်လမ်းခီးဖြစ်တယ်အာမင်အာမင်ကျွန်တော်ရဲ့ခြေရှိမှမိခွက်ဖြစ်တယ်အာမင်အာမင်အဲ့ဒီအလင်းတော်ထဲမှာကျွန်တော်တွားကြရအောင်လာကြရအောင်အသက်ရှင်ကြရအောင်တော့ဘုရားနဲ့မိတ္တဟာရပြုကြရအောင်အရှင်တော်ကမောရှေတရားခွဲမိတ္တဟာရပြုလို့ရတယ်ဘုရားနဲ့ဒီနေ့ဒီချိန်မှာတော့ဘုရားကကျွန်တော်တို့အားလုံးကိုအတွင်းနဲ့ရွေးဝယ်ပြီးတော့သခင်ယေရှုရဲ့အတွေ့အကြုံကိုရွေးဝယ်ဘုရားရဲ့လူဘုရားရဲ့သားဖြစ်ကျွန်တော်တို့တတ်မှတ်တာဖြစ်တယ်အာမင်ဘုရားရဲ့သားဘုရားရဲ့လူဖြစ်တဲ့အခါမှာအိမ်ထောင်ပြီးသားစုဝင်ဖြစ်သွားပြီဘုရားရဲ့မိသားစုဝင်ဖြစ်တဲ့အခါမှာဘုရားနဲ့ကျွန်တော်မိတ္တဟာရရှိသွားပြီဖြစ်တယ်အာမင်ကျွန်တော်တို့ကပြောဖို့ကြီးပဲတတ်မဟုတ်ဘုရားစကားကြားဖို့လည်းဖြစ်လာပြီဖြစ်တယ် yes ဟာလေလုယာဘုရားစကားကြားဖို့ဖြစ်လာပြီဘုရားစကားကြားရင်ကျွန်တော်ကြားတဲ့အတိုင်းလှုပ်ဆောင်ဖို့ဖြစ်လာပြီအာမင်ဘုရားရဲ့သားသမီးဘုရားရဲ့မိသားစုဝင်ကိုမိသားစုကျွန်တော်တို့ဘယ်လိုခေါ်မလဲဘုန်းတော်ထင်ရှားစေရအောင်ဘုရားရဲ့ဘုန်းတော်ဘုရားကျွန်တော်တို့မိသားစုကျွန်တော်ဂုံတက်စေကြရအောင်လောကစကားနဲ့ပြောကြတယ်စကားနဲ့ပြောရမယ်ဆိုလောကစကားနဲ့ပြောရမယ်ဆိုကျွန်တော်မိဘတွေရဲ့ဂုံကိုညှိုးနှောစေဖို့မဟုတ်ဘူးဂုံတက်စေဖို့ဖြစ်တဲ့သားသမီးတွေကအာမင်နားလည်တယ်ဘုရားရှင်မစားပါစေအာမင်အဲကြောင့်ကျွန်တော်ပြောချင်တယ်ဘုရားစကားကြားပြီးတော့ပြားတဲ့အတိုင်းလုပ်တဲ့ခါမှာဘုရားဘုန်းတော်ထင်ရှားသလိုဒီနေ့ကျွန်တော်တို့တတ်တာထဲမှာပြန်စဉ်းစားဆင်ခြင်ပြီးကျွန်တော်တို့ဘုရားစကားကိုကြားတက်လာပြီးဘုရားစကားတိုင်းဝန်ခံပြီးတော့လှုပ်ဆောင်တက်လာပြီးဆိုမိတ်ဆွေရဲ့မိသားစုဘုရားရှင်ဘုန်းတော်ထင်ရှားလာမှာဖြစ်တယ်အာမင်မိတ်ဆွေအတင်းတော်ဘုရားရှင်ဘုန်းတော်ထင်ရှားလာမှာဖြစ်တယ်မိတ်ဆွေရဲ့ပတ်ဝန်းကျင်မှာထူခြားမှုတွေဖြစ်လာမှာဖြစ်တယ်အာမင်အဲကြောင့်ဒီနေ့ကျွန်တော်
အနေနဲ့တော့အရာအပြင်ခွန်အားပေးခြင်းနဲ့ဒီຢာဒီပေါ်မှာအားလုံးပဲအတူတကွခွန်အားယူကြအောင်လို့ပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ချင်ပါတယ်ရောက်စီတိုင်းပေါ်မှာဖျားရှင်ကောင်းကြီးပေးပါစေရောက်စီတိုင်းဖျားရှင်ရဲ့နာမတော်အပြင်နောက်လာမဲ့အပမမှာလည်းဒီလိုပဲကျွန်တော်တို့ခွန်အားတူတူယူကြရအောင်လို့ပြောရင်းနဲ့အရောက်စီတိုင်းကိုယေရှုနာမပြည့်နှုတ်ခွန်းဆက်ပါတယ်လို့ကျွန်တော်တို့ဝါရှင်တန်ကိုပြန်ခေါ်ပြီးတော့ကျွန်တော်တို့ချီးမွမ်းခြင်းကိုးကွယ်ခြင်းခဏလုပ်ပြီးတော့ဆုတောင်းခြင်းနဲ့အဆုံးသတ်ကြရအောင်